တ်စိတ်တက်88အာနာတိန်တော်ရွေးကောက်ပွဲလုပ်ပြီးနိုင်တဲ့ပါတီအာနာအပ်မယ်ဆိုတာအခြေအနေအရပြောချင်းဖြစ်သည်တကယ်ကအာနာလိုချင်လူကိုတိန်ချင်းပြန်အပ်ဖို့မဟုတ်တဆညာနိုင်အောင်တော့မအပ်အနေဒီမှုပြန်မပေးတာမမှတ်လေနဲ့သူတို့တွေလှုပ်ချင်ရလှုပ်ပြီးပြီယူချင်တာယူပြီးပြီအခုသူတို့အလှက်ပြီးပြီဘာမှပြန်ငဲ့ကြည့်စရာမလိုတော့သူတို့အတွက်နာမည်အပြက်ခံတင်းတာမဟုတ်ဟုဆိုလေသည်သူတို့ဆိုတာကမဆလာတဖြစ်လဲတဆညာတွေကိုဆိုခြင်းဖြစ်သည်တကယ်တော့အဲ့ဓာတွေကဥနေဝင်းတဲ့သူ့လူတွေပင်သို့တော့လက်ရှိစစ်သားကစစ်သားမဟုတ်တော့သူကိုဝန်းရံပေးလို့စိတ်မရှိဒီလူတွေကသူတို့စစ်တပ်အားကိုနဲ့စိုးမိုးအုပ်ချုပ်ခွင့်ရနေတာလို့သဘောထားသည်သူတို့အချိန်သူတို့အခါသူတို့လှုပ်ချင်ရာလှုပ်သူတို့ယူချင်ရာယူပြီးပြီမို့သူတို့အချိန်ခါမဟုတ်တော့ဟုသတ်မှတ်သည်60နှစ်အာနာသိမ့်ရာကနေအုပ်ချုပ်လာလိုက်တာ26နှစ်အရောက်မှာပြည်သူတွန်းလှန်မှုနဲ့နေဝင်းစစ်မင်းတစ်ဆက်ပြတ်သွားတော့သည်အဲ့ဒီတက်ရဲ့သဘောထားသည်နေဝင်းထံကဆင်းသက်လာသည်နေဝင်းလည်းဒီအကောက်ဒီအယူနဲ့အာနာသိမ့်ခဲ့တာပဲတန်းရွှေစစ်မင်းတစ်ဆက်22နှစ်ကြာတော့မှသူတို့လည်းဘာမှလုပ်မရတော့မှပြည်သူအုံကြွမှုအမျိုးမျိုးကြုံလာရတော့မှအယက်သားလက်ထဲအာနာပြန်ထည့်ပေးလိုက်တော့သည်ဒါပေမဲ့အဲ့ဒါလိုအယတားလက်တဲ့အာနာပြန်ထည့်ပေးလိုက်တာကိုထုံးစံတိုင်းလက်ရှိတက်မှကြံရစ်သူတွေကမကျေနပ်သူတို့အတုံးမကြလို့သူတို့ရက်သွားတာငါတို့ကသူတို့ခိုးဆိုးထားတဲ့စီးစိမ်တွေထိုင်ဆောက်ပေးနေရအောင်မလားငါတို့ကိုဘယ်အယတားကအလေးထားတော့မှလဲအယတားကဘလောက်အုပ်ချုပ်တက်မှလဲအဲ့ဒီအယတားအစိုးရကိုဘာကိစ္စဝန်းရံပေးနေရမှလဲငါတို့မပါပဲသူတို့ဘာလုပ်လို့ရမှလဲငါတို့ကကြဒီလစားလေးနဲ့သူတို့ချပေးတဲ့ဘတ်ဂျက်လေးနဲ့တိမ့်တိမ့်ငယ်ငယ်မကြွယ်မဝနေနေရမှာလားဆိုတာတွေဖြစ်နေသည်။ဒါကြောင့်တက်ကမင်းအောင်လှိုင်အာနာသိမ့်တာကိုစိတ်လိုလက်ရဝန်းရံထောက်ခံနေကြချင်းဖြစ်သည်။မအားလစွန့်လို့မဟုတ်အဲ့ဒါတက်ရဲ့အနုတ္တယကိလေသာပင်ဖြစ်သည်။အခွင့်ကြုံတာနဲ့ထကြွလာစမည်။သူတို့ကသူတို့စိတ်အခံနဲ့ကြိတ်ကြံနေကြဖို့သာတိတိပြည်သူစိတ်တက်ကတော့မသိကြထဲ့မတွက်ကြမတွက်ဆိုပြည်သူသာအမိပြည်သူသာအဖဆိုတာကိုဖယ်ထုတ်ပြီးတတ်မတော်သာအမိတတ်မတော်သာအဖနဲ့အစားထိုးထားကြတာကြာပကူပြည်သူကဒီတချီတော့တီးခံစိတ်ကုန်ခန်းသွားပြီနှစ်80နီးနီးစစ်မင်းအဆက်ဆက်ဖြတ်လာတာဘာမှမကြံတော့သည့်အထိရောက်ပြီမင်းတို့စစ်သားတွေတိုင်းပြည်တက်အုပ်ချုပ်တာရက်ချိန်တန်းပြီစစ်မင်းအဆက်ဆက်လက်နဲ့အားကိုနဲ့စိုးမိုက်လာတဲ့ကိစ္စအဆက်ဖြတ်ဖို့ဒင်းတို့ကိုမရှိမှဖြစ်တော်မူဒင်းတို့မရှိဖို့ဆိုကာကွယ်ရေးတာဝန်ကပါပြန်ရုပ်သိမ်းရမည်ငါတို့ဘာသာဖက်ဒရယ်အာမီထောင်တော်မူမင်းတို့တတက်လုံးဖြုတ်သိမ်းပစ်တော်မူလို့အခိုင်အမာဆုံးဖြတ်လိုက်ပြီးပြည်သူအမူအရာပြည်သူစိတ်ဓာတ်ကိုမြင်တော့မှခြောက်ခြားသွေးပြက်တိုင်းပြည်ဖြတ်ဖို့လှုပ်ကြတော်သည်ပြည်သူစိတ်ဓာတ်ပြက်အောင်ပြည်သူကိုတတ်သည်မဒိန်ကျင့်သည်ဓမြတိုက်သည်ခိုးသည်လူသည်ရွာမီးရှို့သည်အထူးသဖြင့်စစ်တပ်နဲ့ရဲစခန်းနဲ့နီးတဲ့ရွာတွေပိုနာသည်မြို့မှာလဲကျူးဆိုပြီးရှင်းသည်ဘယ်လိုတတ်တတ်ဘလောက်ရှို့ရှို့မရတော့ခုတော့ပြည်သူစိတ်တပ်ကိုတက်ကကောင်းကောင်းသိချေပြီတက်အုပ်ချုပ်ရမရစေရတက်အုပ်ချုပ်လို့မရတော့တာသေးကြပြီတက်ဟာကိုနီးကိုဟန်နဲ့ကိုပြည်သူစီခိုဝင်ယုံမှတပါအချားမရှိပြီတတ်စိတ်တက်ကိုပြည်သူစိတ်တက်ကတတ်ပစ်လိုက်ပြီ